မြန်မာရုပ်ရှင်နှိမ်ကြလာရခြင်းဟာမြန်မာရုပ်ရှင်လောကသားတွေဖန်တီးမှုအတက်ပညာနဲ့အသိပညာပိုင်းမှာဝမ်းစာမပြေတာကြောင့်လို့ဒါရိုက်တာမင်းချင်ကိုကိုကြီးကဇန်နဝါရီ25ရက်နေ့မှာပြောဆိုလိုက်ပါတယ်။တနခါရုပ်ရှင်စကားကိုစာနယ်ဇင်းပြတာမိတ်ဆက်တဲ့ပရက်ရှိုးကိုရန်ရှင်မော်ဒယ်မှာပြုလုပ်တဲ့အခမ်းအနားမှာမင်းချင်ကိုကိုကြီးကကင်မရာနဲ့စတူဒီယိုမရှိလို့ရုပ်ရှင်အစဉ်တန်းနှိမ်
ထားလိုက်တော့ဟိုဟာဟို graphic designer ကိုမျိုးစေတမ်းပေါ့လေသူကနေကိုအရွှေမုံဆရာအောင်လေးရဲ့ရွှေမုံဝတ္ထုကိုခင်ဗျားဖတ်ကြည့်ပါခင်ဗျားကြိုက်လိမ့်မယ်ပေါ့လေအဲ့တော့ကိုကအဟုတ်ပါမလားဘာဟုတ်တယ်အမခံလည်းလောင်းလောင်းလောင်းရဲတယ်ခင်ဗျားဖတ်တာဖတ်ကြည့်ရဲဆိုဖတ်ကြည့်ပြီးတော့ကြိုက်သွားတော့ပေါ့လေကြိုက်တယ်နဲ့ပဲဒီဝတ္ထုရအထူလဲထူကြီးပဲလေအဲ့ဒါလေးကိုဒီနနာရီစာလေးအတွင်းမှာဝင်တဲ့ frame လေးတစ်ခုရအောင်ဆက်ထုတ်ပြီးတော့ဒီဇိုင်းညွှန်ကိုရေးခဲ့တာပေါ့ကြိုက်လို့ပေါ့ဒီ industry တွေကလူတွေကတော့ပြောလဲမှာပေါ့ရုပ်ရှင်မြန်မာရုပ်ရှင်မတိုးတက်ခြင်းက studio မရှိလို့တော့ camera ကောင်းမရှိလို့တော့အဲ့ဒီဟာကိုလက်ခံတဲ့အထက်မှာကိုမပါဘူးရုပ်ရှင်ဆိုတာအနုပညာပေါ့လေဒါပေမဲ့အနုပညာတစ်ခုတည်းတော့မဟုတ်ဘူးအနုပညာပြီးတော့အတတ်ပညာပြီးအဲ့နောက်မှာရှိနေတာအသိပညာအဲ့တော့ဒီရုပ်ရှင်လောကတိုးတက်မြင့်မားဖို့လူတိုင်းလူတိုင်းနုပညာတခုနဲ့ခြိတက်မယ်ဆိုရင်တော့မားလိမ့်မယ်အသိပညာလည်းရှိရလိမ့်မယ်စင်စာကြောင့်မဟုတ်ဘူးအတက်ဟိုခုနပြောတဲ့ကင်မရာကြောင့်မဟုတ်ဘူးစတူဒီယိုမရှိခြင်းကြောင့်မဟုတ်ဘူးမြန်မာရုပ်ရှင်နေကြနေခြင်းindustry ရဲ့လူတွေကြောင့် industry ရဲ့လူတွေရဲ့အနုပညာမြောက်တဲ့ရုပ်ရှင်တွေကိုအတက်ပညာရဲ့အသိပညာရဲ့အဲ့ဒီနှစ်ခုမြင့်မြင့်မားမားနဲ့ဘယ်လိုဖန်တီးမလဲဆိုတဲ့ဟာကိုမသိခြင်းမြန်မာမိန်းကလေးတချို့ရဲ့တနခါကိုမျက်ရည်နဲ့တွေးကြရတဲ့ဘဝတွေကိုထင်ဟပ်စေတဲ့မိန်းကလေးတစ်ယောက်ရဲ့အချစ်မပါတဲ့အိမ်ောင်ရေးကိုအခြေခံရိုက်ကူးထားတဲ့တနခါရုပ်ရှင်ဟာတမဲရိုးကြဇလန်းတွေကနေခွဲထွက်ထားပြီးဖလင်နဲ့ရိုက်တဲ့ကားကြီးမဟုတ်တာကြောင့်နှမျောမိတယ်လို့တရုတ်ဆောင်မင်းသားကြီးနေအောင်ကဆိုပါတယ်မျိုးဗုဒ္ဓဘာသာရင်ကပါဘူးဘာသာမရေးပဲတနခါမိန်းကလေးကြိုက်ကြပါလားယောက်ျားလေးကြိုက်တာလည်းရှိပါတယ်ဒါပေမဲ့တနခါကတော့များသောအားဖြင့်တော့ရေးနေပေါ့ဗျာ water နဲ့ပဲ grind လုပ်ကြတယ်ဒါပေမဲ့ဒီဇက်ကားနဲ့မှာတော့ဝမုံရွှေကြီးကမျက်ရည်နဲ့တွေ့ရရှာတယ်။အဲ့ကြောင့်ဘာကြောင့်မျက်ရည်ကြရလဲဆိုတော့သူနဲ့အသက်အင်တန်ကွာတဲ့လူကိုသူကအိမ်တော်ပြုရရှာတာ။ဒါကတော့အကြောင်းကြောင်းကြောင့်မြတ်စွာဘုရားဟောသလိုအကြောင်းကြောင်းနဲ့စုမှာအကျိုးတစ်ခုလာဖြစ်တဲ့အတွက်ဒီဇက်ကားအဲ့ဒီကစပြီးအခြေတည်တာပါဝတ္ထုကဥအောင်လင်းမှာ။ဒါကိုကျွန်တော်တို့ဒိုက်တာမင်းထင်ကိုကြီးကကြိုက်ပြီးတော့ဆန့်ထုတ်ပြီးတော့ဒီဇက်ကားကိုရိုက်တဲ့အခါမှာရိုက်ချက်တွေရော lighting effect တွေရော dubbing တွေရောတော့အားမပါလုံးပါကြတဲ့ actors and all actresses ကလည်းတကယ်ကိုကြိုးစားကြတာဆိုတော့ဒီကားကိုကျွန်တော်ကနှမျောတာပေါ့နှမျောတာကကားကြီးကိုသိဆိုတော့မေးရအောင်မယ်အဲကားကြီးဆိုရင်တော့ဒါတော်တော်လေးကိုပဲဒါပြည်သူလူတွေလည်းသဘောကျကြမယ်နောက်ကောင်းတာပေါ့လေတော်လင်းစရာကြီးလည်းအများကြီးပေါ့ကျွန်တော်တို့ကဗီဒီယိုမလို့ DVD မလို့ကျွန်တော်တို့အားလျှော့ပြီးလုပ်လို့မရပါဘူးညာကျွန်တော်တို့ထပင်းကျွေးတဲ့ပရိသတ်ကျွန်တော်တို့စော်ကားလို့မရဘူးဟာကားကိုပဲသိဥဆောင်သိဥဆောင်ကျွန်တော်ကရှိပြန်အင်အားကိုအားလုံးအကုန်လုံးထုတ်ပြီးတော့တုံးပါတယ်အဲကျွန်တော်နှစ်ပေါင်း30လောက်ငိုခဲ့တဲ့အတွက်ဒီမှာစတင်ဆက်ထားဒါရိုက်တာမင်းထင်ကိုကိုကြီးကိုယ်တိုင်ဇညွန့်ရေးသားရိုက်ကူးတဲ့တနက်ခါစကားမှာနေအောင်ရဲတိုင်မေကပြာနဲ့ဝုံမုံရွှေကြီးတို့အဓိကသရုပ်ဆောင်ထားပြီး January 31ရက်နေ့ကနေစတင်က DVD ရုံတွေမှာပြသသွားမယ်လို့ဆိုပါတယ်